ကစင်ပင်နယ်ဝိုင်းမော်မြို့မိုင်းနာခေပီစီဆစ်ဆောင်စခန်းကစစ်ပေးဆောင်တုံးထောင်နီးပါးအတွက်ဆန်အပါဝင်အခြေခံစားတောက်ကုန်တွေလိုအပ်နေတယ်လို့စစ်ပေးဆောင်တွေနဲ့စခန်းတာဝန်ခံတွေကပြောပါတယ်။ COVID-19ကာလအတွင်းစခန်းထဲမှာယောဂဖြစ်ပွားတူတွေရှိလာတဲ့အတွက်အဝတ်အထွက်ကိုတလားလောက်ပိတ်လိုက်ရတာကြောင့်နေ့စားလုပ်တဲ့တူတွေလည်းအလုံးမလုပ်ရတော့ပဲအခုလိုလိုအပ်ချက်တွေပုံများလာတာလို့စခန်းတာဝန်ခံဦးပရန်ဆိုင်ကပြောပါတယ်။ ကျန်နေကြတော့ဘယ်လိုပြောမလဲအခက်ခဲများစွာနဲ့ရင်ဆိုင်နေရတာပေါ့လိုအပ်တယ်ဆိုတော့အခုကျွန်တော်တို့ကအရင်ဆုံးကကြတော့ဒီဘယ်လိုပြောမလဲဒီကိုဗစ်မဖြစ်ခင်လောက်တောင်းမချခင်မှာကြတော့အမိသားစုအစားဝင်နေရတဲ့ပတ်သက်ပြီးဒီတိုင်းရှာစားတဲ့လူတွေရှိရယ် ဒီတိုင်းပေါ်နေသာတော့အလုပ်သွားအဲ့လိုမျိုးနဲ့ဒုံးကနေရတာပေါ့အဲ့အချိန်မှာဒီကိုဗစ်ပြန်ဖြစ်လောက်တော့ပြန်ချရခါကျတော့ဒီတော်တော်လေးခက်ခဲသွားတာခက်ခဲသွားကကျွန်တော်တို့ဒီဆစ်ဆောင်နေဆိုဆစ်ဆောင်တိုင်းပေါ့တပူပေါ့တပူပြန်စစ်တဲ့ခါကျတော့ပူပြီးတော့ဒီခက်ခဲမှုပေါ့နော်အဲကြောင့်ဒီအဒီကတော့ဒီအခြေခံအဆအဆုံးခုနပြောလို့ ဒီစာနယ်စီစာတွေအဲ့လိုမျိုးလိုအပ်တာပေါ့ကပ္ပစာနယ်ရိတ်ခအစီအစဉ်WFP ကလစဉ်ဆွေးပေးဆောင်တဲ့အတွက်လိုအပ်ချက်အပေါ်မူတည်ပြီးထောက်ပံ့ပေးတဲ့အစီအစဉ်အရတချို့ကိုခွန်ရွှေဆယ်ရခိုင်နှုန်းကျပ်1000တထောင်နဲ့တချို့ကို100ရခိုင်နှုန်းကျပ်1500ထောက်ပံ့ပေးလက်ရှိပေမဲ့အခုအော်တိုဘာလအတွက်ထောက်ပံ့ငွေမရရှိသေးဘူးလို့ဆိုပါတယ် မိုင်းနာခေပီစစ်ဆောင်စခန်းထဲမှာအိမ်ထောင်စု9300ဦးရေ2900ကျော်အတွက်အခြေခံစားတောက်ကုန်တွေလိုအပ်နေတာဖြစ်ပြီးပြီးခဲ့တဲ့နှစ်ပတ်3ပတ်လောက်ကဆိုရင်စံပြုတ်စားရတဲ့မိသားစုတွေတောင်ရှိတယ်လို့ဆိုပါတယ်။လွန်ခဲ့တဲ့နှစ်ပတ်3ပတ်ကကြတော့ဒီတချို့မိသားစုဝင်နေဆိုရင်ဒီခဏပြောလို့ပေါ့စံပြုတ်ပြုတ်တောက်တဲ့မိသားစုတွေတောင်တော်တော်များလာရတာပေါ့။ဒီလွန်ခဲ့တဲ့ 3-4ရက်ကဒီကျွန်တော်တို့ဒီလူပေးပြန်ကနေပြီးတော့ဒီဆန်စီဇန်ထောက်ပံ့ထားတဲ့ဟာတွေရှိအပေါ့အခုလောလောဆယ်တော့အဲ့ဒါနဲ့နည်းနည်းဘယ်လိုပြောမလဲနည်းနည်းအချောင်းနဲ့လို့ပြောလို့ရတာပေါ့ စစ်တပ်အာဏာမတိုင်ခင်ကလဆင်ပုံမှာထောက်ပံ့မှုတွေအချိန်မီရရှိခဲ့ပေမဲ့လည်းအခုနောက်ပိုင်းမှာတော့နိုင်ငံရေးနဲ့ဘဏ်ငွေလွှဲမှုအခြေအနေအရနောက်ကျမှုတွေရှိနေတယ်လို့စစ်ပေးဆောင်တွေကပြောပါတယ် မိုင်းနာခေပီစစ်ပေးဆောင်စခန်းကဆစ်ဆောင်တွေကတော့2017ခုနှစ်မှာစစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KAI တို့အကြားပြန်လည်ဖြစ်ပွားလာတဲ့စစ်ပွဲတွေကြောင့်ကချင်ပြည်နယ်အတွင်းမြို့နယ်ပေါင်း၄မြို့နယ်ကခြေရွာပေါင်း40ကျော်ကနေရက်စွန့်ခွာထွက်ပြေးလာကြတဲ့ဒေသခံရွာသားတွေဖြစ်ကြပါတယ်။